ဟုတ်ကဲ့ပါလေနေဟုတ်ကဲ့ပါဆက်လက်ပြီးတော့တင်ဆက်ပြီးမှာကတော့ဒါနဝရီအိမ်ရာဒီပေါ်တော့လှိုင်သာမြို့နယ်နဝရီအိမ်ရာအနီးမှာလှည့်ကင်းလှရင်နဲ့ပဲရန်ပြူတိုက်ခိုက်ခံရတဲ့ရဲတပ်ဖွဲ့ဝင်ဒီပေါ်တော့တေဆုံးခဲ့တယ်ဆိုတော့သတင်းကြောင်းရပဲဖြစ်ပါတယ်လှိုင်သာမြို့နယ်နဝရီအိမ်ရာအနီးမှာလုံခြုံရေးကင်းလှည့်ဒါလုံခြုံရေးလှည့်ကင်းစာမျက်ရင်းနဲ့ပဲရန်ပြူတိုက်ခိုက်ခံရတဲ့ရဲတပ်ဖွဲ့ဝင်ဟာဆိုရင်တေဆုံးသွားခဲ့ပြီဖြစ်ပြီးတော့ပြည်မှုကျွလွန်တဲ့သူတွေကတော့ပုံမှန်300နှစ်နဲ့အမှုဖွင့်စစ်ဆေးနေတယ်ဆိုပြီးတော့သိရှိရပါတယ်ရှင့်ဟုတ်ပါတယ်ဒီဖြစ်စဉ်ကတော့ပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့ညပိုင်းကလှိုင်သာယာမြို့မရဲစခန်းကရဲတပ်ဖွဲ့ဝင်တွေအနေနဲ့ရက်ကွက်အခြေပြုလုံခြုံရေးအဖွဲ့ဒါတွေနဲ့ပူးပေါင်းပြီးတော့လှည့်ကင်းဆောင်ရွက်နေတယ်ဒီလိုဆောင်ရွက်နေချိန်မှာပဲနဝရင်းအိမ်ရာအနီးမှာမတင်ငါစရာကောင်းတဲ့လူလေးဦးကိုတွေ့ရှိလို့စစ်ဆေးဆောင်ရွက်မှုတွေပြုလုပ်ခဲ့တယ်ဒီလိုစစ်ဆေးဆောင်ရွက်မှုတွေလုပ်ခဲ့တဲ့နေရာမှာဒီလူလေးဦးတည်းကတဦးကတော့ဓာတ်နဲ့ပြန်လဲခုခံပြီးတော့ရံပြုတ်ခဲ့တဲ့အတွက်ရဲတပ်ဖွဲ့ဝင်တဦးရဲ့ရင်ညွတ်မှာဆိုရင်ဒါဒီထိုးသွင်းဒဏ်ရာရရှိသွားခဲ့တာလည်းဖြစ်ပါတယ်ဒီလိုရရှိသွားခဲ့တဲ့ဒဏ်ရာကြောင့်ပဲရဲတပ်ဖွဲ့ဝင်ကိုအင်းစိန်ဆေးရုံကိုပို့ဆောင်ပြီးတော့အရေးပေါ်ကုသမှုခံယူခဲ့ပေမဲ့လည်းပို့ဆောင်ကုသမှုခံယူနေရင်းကိုပဲသိမ်းဆုံးသွားခဲ့ရတယ်လို့သိရပါတယ်ဟုတ်ပါတယ်ဒီမှာဆိုရင်လည်းဒါတိုက်ခိုက်ရန်ပြုသူ၄ဦးထဲမှာဒါ၄ဦးထဲကတင်ကန်းကျွန်းမြို့နယ်မှာနေတဲ့ဒါဟန်ရှင်ခေါ်ချင်းတူအင်းစိန်မြို့နယ်မှာနေထိုင်တဲ့နေလင်းထွန်းလှိုင်သာမြို့နယ်မှာနေထိုင်တဲ့ခိုင်စော်ဦးဒါသူတို့၃ဦးကိုတော့ဒါပြီးခဲ့တဲ့စက်တင်ဘာလ၈ရက်နေ့၂နာရီခွဲကဖမ်းဆီးရမိခဲ့ရာဖြစ်ပြီးတော့ဒါကြံနဲ့တယောက်ဖြစ်တဲ့အောင်ဆန်းလင်းကိုဆိုရင်ဒါနက်နက်၄နာရီကျော်လောက်ကဖမ်းဆီးရမိထားပြီဆိုပြီးတော့လည်းသိရှိရတာဖြစ်ပါတယ်ရှင့်ဟုတ်ပါတော့ဒါဟုတ်ပါတယ်ဒါကတော့လှည့်ကင်းလှည့်ရင်းနဲ့ပေါ့နော်ရဲတပ်ဖွဲ့ဝင်တူတန်ရာရရှိပြီးတေဆုံးသွားခဲ့ရတယ်ဆိုတော့စိတ်မကောင်းစရာသတင်းအကြောင်းရပါတော့ဒါကိုတင်ဆက်ခဲ့တာပါ